မင်္ဂလာပါ RVA တော်ရရှင်များရှင်ဒီနေ့မှာအိမ်အောင်မကြသေးတဲ့လူငယ်အမျိုးသားတယောက်အမျိုးသမီးလေးတွေရဲ့ဆွဲဆောင်မှုရရှိတဲ့အမျိုးသားတယောက်ဖြစ်ဖို့အတွက်မိမိကိုမိမိဘယ်လိုပြုပြင်ထုတ်ဖော်ပြသတင့်တယ်လဲဆိုတဲ့အကြောင်းမျှဝေပြီးသွားကြပါတယ်ရှင်ယောက်ျားလေးတယောက်ဆိုတာအ ਨੇ ဆုံးတော့ပါမအားဖြင့်ကြည်ပျော်ရှုပျော်ဖြစ်ဖို့ style ရှိဖို့တော့လိုတာပေါ့နော်ဒါအပြင်မိန်းကလေးတယောက်ဒါမှမဟုတ်အိမ်အောင်တစ်ခုကိုတင့်တင့်လျှောက်ပတ်စွာထားနိုင်မဲ့ဝင်ငွေရှိဖို့လည်းလိုတာပါပဲဒါမှမိန်းကလေးတယောက်အနေနဲ့ပြန်ချစ်နိုင်ဖို့စိတ်ဝင်စားလာမှာလို့ကျွန်မထင်ပါတယ်မိန်းကလေးတယောက်ပိုးပြီးတော့စိတ်ဝင်စားလာအောင်ပိုးပြီးတော့ဆွဲဆောင်မှုရှိအောင်အခြေခံအချက်ကလေးတွေတော့ကျွန်မစဉ်းစားထားပါတယ်ဥပမာဒီယောက်ျားလေးကသူချစ်တဲ့မိန်းကလေးရဲ့ရှေ့မှာဖြတ်ပြီးတော့ရှောက်သွားရင်ဥကောင်းကိုငုံထားလားငိုက်စိတ်ချပြီးတော့ရှောက်ရင်မင်းကလေးကစိတ်ဝင်စားပါမလားဦးခေါင်းနဲ့မျက်နှာကိုရှေ့ကိုတူယူကြည့်ပြီးတော့မီးကိုနည်းနည်းလေးမော့ပြီးတော့ရှောက်မဲဆိုရင်တော့မင်းကလေးတယောက်အနေနဲ့သူဟာခွန်အားရှိတဲ့သူတယောက်မိမိကိုမိမိယုံကြည်မှုရှိတဲ့သူဖြစ်တဲ့အပြင်ကြားဟော်မုန်းအပြည့်ရှိတဲ့သူတယောက်ဖြစ်မြင်လာတော့မှာပါယောက်ျားလေးတယောက်ရဲ့ခန္ဓာကိုယ်တိဆောက်ပုံကိုလုံးကိုပေါက်ကြည့်ကောင်းမဲဆိုရင်လေမင်းကလေးတွေက crazy ဖြစ်မှာပါပဲကာယဗလမောင်တို့လိုမဟုတ်ပေမဲ့လို့တစ်တစ်လျောက်ပတ်တဲ့ခန္ဓာကိုယ်အနေထားရှိရင်ပိုးပြီးတော့ဆွဲဆောင်မှုရှိမှာပါပဲ။ဒါအပြင်မိမိခန္ဓာကိုယ်နဲ့လိုက်ဖက်တဲ့ဝတ်စားစီရင်မှုဆိုရင်တော့မိန်းကလေးတွေကပိုးပြီးတော့ crazy ဖြစ်သွားမှာပေါ့နော်။နောက်ပြီးတော့မိမိချစ်နှစ်သက်တဲ့မိန်းကလေးတယောက်ကိုမိမိရဲ့စိတ်ခံစားချက်ကိုဂါဂနာနာပေါ်ထုတ်ပြောတတ်ရင်အခုလိုထုတ်ဖို့မပြောတတ်တဲ့သူနဲ့စာရင်မိမိကပိုးပြီးတော့ဆွဲဆောင်မှုရှိတဲ့သူတယောက်ဖြစ်သွားမှာပါ။ attractive level မြင့်သွားမှာပါ။ဒါကြောင့်တတိရှိတဲ့ပြောဆိုတတ်တဲ့သူတယောက်ဖြစ်ဖို့လည်းလိုပါသေးတယ်။ဒီ attraction တွေနဲ့ဆက်ဆက်လို့ကျမတူမလီတယောက်ပြောတာကိုဟိုးလွန်ခဲ့တဲ့နှစ်ပေါင်း20လောက်ကပေါ့နော်။သူပြောတာကိုတတိရမိပါတယ်။သူကဂျပန်မှာသွားပြီးတော့အလုပ်လုပ်တဲ့အခါမှာမနေ့ဆိုရင်ယထာစီရတယ်။အလုပ်ကိုသွားတဲ့အခါမှာတချို့သောယောက်ျားလေးတွေနားမှာစက်သွင်ဖြူအနံ့တွေရပြီးတော့ခက်ဝဲဝဲမှာခွာပြီးတော့ထိုင်ရတယ်လို့ကျမတူမလီကပြောဘူးတာကိုကျမတတိရမိပါတယ်။ဒါကြောင့်မို့ attraction ဖြစ်ဖို့ဆိုတာကမိမိရဲ့ကိုယ်ရင်နှန်းကလည်းအရေးပါတဲ့အထဲမှာပါပါတယ် power of fragrance ဆိုတာရှိပါတယ်လူတယောက်ရဲ့သီးသန့်ရင်နှန်းကတစ်ဖက်လူကိုဆွဲဆောင်စေပါတယ်ဒါကလည်းထိရောက်တဲ့ကြီးမားတဲ့ဆွဲဆောင်မှုတစ်ခုပါအနံ့သက်ဆိုးရမယ်ဆိုရင် confidence ပြောစေတယ်မိမိရဲ့ကိုယ်ပိုင်မှုရင်နှန်းရှိနေမယ်ဆိုရင်မိမိကိုယ်တိုင်လည်း confident ရှိတယ်တစ်ဖက်သူကိုလည်းဆွဲဆောင်မှုတွေပေးတယ်အဲ့ဒီတော့ attractive level ကမြင့်သွားမှာပါမျက်နှာအမူအရာကလည်းတဖက်လူကိုဆွဲဆောင်တဲ့နေရာမှာအထူးပဲအရေးပါပါတယ်။ဘာဖြစ်လို့လဲဆိုတော့မိမိရဲ့ပျော်ရွှင်တက်ကြွတဲ့အမူအရာမိမိကိုမိမိဂုဏ်ယူတဲ့မျက်နှာပေတဖက်တတ်မဟုတ်တဲ့အမူအရာတို့ကလည်းဆွဲဆောင်တဲ့နေရာမှာအရေးပါလာပါတယ်။ဒီတော့ကမိန်းကလေးတယောက်ရဲ့စိတ်ဝင်စားမှုကိုရချင်ရင်မိမိရဲ့မျက်နှာကိုဂုဏ်ယူဝင်ကြွားတတ်တဲ့မျက်နှာပေဆိုရင်မိန်းကလေးတယောက်ကိုအလိုအလျောက်အစစ်မြစ်နဲ့ဆွဲဆောင်မှုကိုရရှိသွားမှာပါ။ဒီထက်ပိုးပြီးတော့ဆွဲဆောင်မှုရကျင်သေးတယ်ဆိုရင်တော့လူအများစိတ်ဝင်စားတဲ့လှုပ်ဆောင်မှုတွေကိုမိမိဝင်ရောက်ပြီးတော့အဲ့ဒီပတ်ဝန်းကျင်မှာလှုပ်ဆောင်ကြည့်ပါမိမိကကြိုးကြိုးစားစားလုပ်လေမိမိကထင်ပေါ်လေပါပဲနောက်ပြီးတော့မိမိနဲ့လိုက်ဖက်တဲ့သဘင်ပုံစံနှကမွေးထားတာစသဖြင့်ပေါ်လေမိန်းကလေးတွေကိုဆွဲဆောင်စေပါသေးတယ်ဟိုးတော့ကမြမရုပ်ရှင်မှာရုပ်ရှင်မင်းသားဝင်းဦးဆိုတာနှကမွေးနဲ့စတိုင်ကျပြီးတော့မိန်းကလေးအများစုစိတ်ဝင်စားခဲ့ပြီးပါတယ် great looking ဖြစ်သွားတာပေါ့နော်နောက်တစ်မျိုးကတော့မိန်းကလေးတယောက်ထင်သာမြင်သာရှိအောင်ကျင်နာမှုတွေပေးတာချီးမွမ်းစကားပြောတာတွေကလည်းဒီစကားတွေရဲ့နောက်ွယ်မှာဆွဲဆောင်မှုကိုဖြစ်သွားစေတာပါဒါကြောင့်မို့လူငယ်အမျိုးသားများမိန်းကလေးကိုဆွဲဆောင်မှုရဖို့ဆိုရင်ဘယ်လိုပုံစံနဲ့မိမိကိုယ်ကိုမိမိပြုပြင်ပြီးထုတ်ဖော်ပြမှာလဲမိမိကိုယ်ကိုမိမိဘယ်လို style တွေရှိနေမှာလဲဆိုတာကို sharing ပေးရင်းနဲ့ပဲနှီးကုန်းချုပ်ပါတယ်ရှင်ကျွန်မကကျူလေးကျူကျူခင်မနားဆင်နေတဲ့သူတွေအားလုံးဘေးကင်းလုံခြုံပြီးတော့လွတ်လပ်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေနားဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်